အာရှတိုက်မှအစင်းရင်ဆုံးစေနိုင်ငံတိုက်ကြီး9တိုက်နဲ့အာရှတိုက်ဟာကုန်းမြေပိုင်ဆိုင်မှု 18.2 တန်းစတိုရမ်းမိုင်ဖြင့်ကမ္ဘာအကြီးဆုံးတိုက်ကြီးတစ်ခုပဲဖြစ်ပါတယ်၎င်းကျေဝင်းဟာကမ္ဘာကုန်းမြေဧရိယာရဲ့30ရာခိုင်နှုန်းရှိမှာဖြစ်ပါတယ်အာရှတိုက်မှာလူဦးရေ 4.6 ဘီလီယံကျော်ရှိပြီးတော့ကမ္ဘာလူဦးရေရဲ့တဝက်ခန့်ဟာအာရှတိုက်မှာဖြစ်ပါတယ်အာရှတိုက်မှာနိုင်ငံပေါင်း49နိုင်ငံရှိပြီးတော့ကမ္ဘာအဆင့်ကျော်ဝချမ်းသာသောနိုင်ငံများရှိသလိုစင်ရင်မွေးတည်လာတဲ့နိုင်ငံများဟာလည်းဒုငယ်ဒီနဲ့ရှိမှာဖြစ်ပါတယ်။ဒီတစ်ခါမှာတော့ဂျော်လင်ပြည်သက်ကြီးကိုအာရှတိုက်မှာအစင်းရင်းဆုံး10နိုင်ငံကိုဘူတူတာအဖြစ်ပြန်လည်မျှဝေပေးသွားမှာပဲဖြစ်ပါတယ်။နိုင်ငံတစ်နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုကိုတိုင်းနာရမှာလူသားဖွံ့ဖြိုးတိုးတက်မှုအညွန့်ကိန်း HDI စစ်မှန်သောတိုးတက်မှုအညွန့်ကိန်း TBI အောင်မြင်သောနေရာများအညွန့်ကိန်း GBI အစရှိတဲ့နည်းလမ်းများဖြင့်တိုင်းတာကြပါရယ်ဒီဗီဒီယိုမှာတော့နိုင်ငံတွေရဲ့အစဉ်တန်းကိုတိုင်းတာရမှာအလွယ်ကူဆုံးဖြစ်တဲ့ GDP စနစ်ကိုအသုံးပြုပြီးတော့နိုင်ငံတစ်နိုင်ငံချင်းစီရဲ့ဖွံ့ဖြိုးတိုးတက်မှုကိုတိုင်းတာသွားမှာဖြစ်ပါတယ်နံပါတ်10ဘင်္ဂလားဒေ့ရှ်ဘင်္ဂလားဒေ့ရှ်နိုင်ငံဟာလူဦးရေ168တန်းကျော်ရှိတဲ့အာရှတိုက်တောင်ပိုင်းကနိုင်ငံတစ်ခုပဲဖြစ်ပါတယ်လူဦးရေရဲ့24ရာခိုင်နှုန်းကျော်ဟာစင်ရင်မွေးတည်မှုအခက်အခဲနဲ့ရင်ဆိုင်နေရပြီးတော့ 4.4 ရာခိုင်နှုန်းခန့်ဟာဆိုရင်လည်းအလုံးလက်မဲ့များဖြစ်ကြပါတယ်ကြံရှိတဲ့လူဦးရေ40ရာခိုင်နှုန်းဟာဆိုရင်လည်းအချိန်ပြည့်အလုံးမရရှိခြင်းလောကကအပြည့်မရရှိခြင်းအစရှိတဲ့အခက်အခဲအမျိုးမျိုးကိုရင်ဆိုင်နေရတဲ့နိုင်ငံတစ်ခုပဲဖြစ်ပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့အဓိကဝင်ငွေကတော့ဝန်ဆောင်မှုလုပ်ငန်း၊စက်ရုံလုပ်ငန်းနဲ့စိုက်ပျိုးရေးလုပ်ငန်းများမှရရှိတာပဲဖြစ်ပါတယ်။သို့တော်လည်းလက်ရှိဖြစ်ပေါ်နေသောနိုင်ငံရေးမတည်ငြိမ်မှုများ၊အကျဉ်းပြတ်ချစားမှုများနဲ့အခြေခံအဆောက်အဦမလုံလောက်မှုတို့ကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့စီးပွားရေးဟာမတည်မငြိမ်ဖြစ်နေစေပါ။နိုင်ငံသားတဦးချင်းစီရဲ့တစ်နှစ်တာဝင်ငွေကတော့ $1,915 ရှိမှာပဲဖြစ်ပါတယ်။နံပါတ်9အရှိတီမောတီမောလက်စတေလို့ခေါ်တဲ့အရှိတီမောနိုင်ငံဟာအရှိတောင်အာရှမှာတည်ရှိပြီးတော့ဩစတြေးလျတိုက်ရဲ့အနောက်မြောက်ဘက်မှာတည်ရှိတာဖြစ်ပါတယ်။လူဦးရေ 1.3 သန်းကျော်ရှိပြီးတော့ 4.4 ရာခိုင်နှုန်းခန့်ဟာဆိုရင်လေအလုတ်လက်မဲ့များဖြစ်ပြီးတော့စုစုပေါင်းလူဦးရေ 41 ရာခိုင်နှုန်းခန့်ဟာငတ်မှုစင်ရမှုတွေနဲ့ရင်ဆိုင်နေကြရတာပဲဖြစ်ပါတယ်။တီမောနိုင်ငံဟာ၎င်းရဲ့အခြေခံအဆောက်အဦများကိုပြန်လည်တည်ဆောက်ရန်နဲ့လူငယ်များအလုတ်ကန်အခွင့်အလမ်းကောင်းများဖန်တီးပေးရန်ကြိုးစားလျက်ရှိပါတယ်။တီမောနိုင်ငံဟာစက်ရုံလုပ်ငန်း၊စိုက်ပျိုးရေးလုပ်ငန်းများမှဝင်ငွေရရှိတာပဲဖြစ်ပါတယ်။ရေနံနဲ့တဘာဝတံငွေလုပ်ငန်းဟာနိုင်ငံစီးပွားရေးလုပ်ငန်းရဲ့90ခန့်ရာခိုင်နှုန်းကိုဝင်ငွေထုတ်ပေးတော်လဲနိုင်ငံသားများအတွက်အလုပ်ကိုင်များဖန်တီးပေးရန်လှုံ့ဆော်ခြင်းမရှိပါဘူး။နိုင်ငံသားတဦးချင်းစီရဲ့တစ်နှစ်တာဝင်ငွေကတော့$1,626ရှိမှာပဲဖြစ်ပါတယ်။နံပါတ်8ပါကစ္စတန်အိန္ဒိယ၊အီရန်၊အာဖဂန်နစ္စတန်တရုတ်နိုင်ငံတို့နဲ့ထိစပ်နေတဲ့အရှေ့တောင်ပိုင်းကနိုင်ငံတစ်နိုင်ငံပဲဖြစ်ပါတယ်။လူဦးရေတန်း230ကျော်ရှိပြီးတော့600ခန့်နှုန်းခန့်ဟာအလုတ်လက်မဲ့များဖြစ်ပြီး 24.3 ခန့်နှုန်းခန့်ဟာအစားအစာငတ်မှုခေါင်းပွားမှုများနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။ပါကစ္စတန်နိုင်ငံရဲ့အဓိကလှုပ်အားကတော့စိုက်ပျိုးရေးလုပ်ငန်းဖြစ်ပြီးတော့နိုင်ငံရေးပဋိပက္ခများနဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုရှားပါးခြင်းတို့ကြောင့်ပြည်သူပြည်သားများကိုအလုတ်ကန်အခွင့်အလမ်းကောင်းများဖန်တီးပေးရန်အခက်အခဲဖြစ်လျက်ရှိပါတယ်။ပါကစ္စတန်နိုင်ငံဟာအာရှတိုက်က800မြောက်အစင်းရဲဆုံးနိုင်ငံတစ်ခုဖြစ်ပြီးတော့နိုင်ငံသားတဦးချင်းစီရဲ့တစ်နှစ်တာဝင်ငွေကတော့$1,509ဖြစ်ပါတယ်။နံပါတ်9ကမ္ဘောဒီးယားကမ္ဘောဒီးယားနိုင်ငံဟာလူဦးရေ18တန်းကျော်ရှိပြီးတော့ 0.3 ရာခိုင်နှုန်းခန့်ဟာအလုတ်လက်မဲ့များဖြစ်ကြပါတယ်။လူဦးရေ16ရာခိုင်နှုန်းဟာဆိုရင်လေအငတ်ဘေးနဲ့ရင်ဆိုင်နေရပြီးတော့ GDP ဝင်ငွေရဲ့30ရာခိုင်နှုန်းဟာဆိုရင်လေတိုင်းတစ်ပါးကိုပေးဆက်ရမယ့်ကြွေးမီများလည်းဖြစ်ပါတယ်။နိုင်ငံရဲ့ဝင်ငွေအဓိကရရှိတဲ့လုပ်ငန်းများကတော့ခရီးသွားလုပ်ငန်း၊စိုက်ပျိုးရေးလုပ်ငန်း၊ကုန်ထုတ်လုပ်ငန်း၊တက်ထုတူးဖော်ရေးအပါအဝင်စက်မှုလုပ်ငန်းအများစုမှရရှိရပဲဖြစ်ပါတယ်။အဆိုပါလုပ်ငန်းများရှိတော့လေအချင်းပြတ်ချစားမှု၊အလုပ်ကိုင်အခွင့်အလမ်းနှေးပါမှုနဲ့အခြေခံအဆောက်အဦမလုံလောက်မှုတို့ကြောင့်အာရှတိုက်ကတတမမြောက်အစင်းရဲဆုံးနိုင်ငံအဖြစ်မှတ်တမ်းတင်လျက်ရှိပါတယ်။နိုင်ငံသားတဦးချင်းစီရဲ့တစ်နှစ်တာဝင်ငွေကတော့$1,400ပဲဖြစ်ပါတယ်။နံပါတ်6မြန်မာနိုင်ငံဟာထိုင်းနိုင်ငံနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကြားမှာတည်ရှိပြီးတော့လူဦးရေ55တန်းကျော်ရှိတဲ့နိုင်ငံတစ်နိုင်ငံပဲဖြစ်ပါတယ်။လူဦးရေ4ရာခိုင်နှုန်းဟာအလုတ်လက်မဲ့များဖြစ်ကြပြီးတော့24.8ရာခိုင်နှုန်းဟာဆိုရင်တော့အစင်းရဲမွေးတည်မှုအခက်အခဲများစွာဖြင့်ရင်ဆိုင်နေရတဲ့နိုင်ငံတစ်နိုင်ငံပဲဖြစ်ပါတယ်။စံစားပါဟင်းဒီဟင်းရွက်
ကျက်နဲ့တတိပုလံများအပါအဝင်တထုပ်လုံးမှုတထုပ်ထုပ်လုံးမှုနဲ့စိုက်ပျိုးရေးလုပ်ငန်းများမှဝင်ငွေအထူးကရရှိတဲ့နိုင်ငံတစ်ခုပဲဖြစ်ပါတယ်။စီးပွားရေးစီမံခန့်ခွဲမှုအားနည်းခြင်းနဲ့အချင်းပြတ်ချစားခြင်းတို့ကြောင့်နိုင်ငံရဲ့ကျွေးမီးဟာ GDP ရဲ့ 33.6% ရာခိုင်နှုန်းအထိမြင့်တက်လာပါတယ်။ရလာအနေဖြင့်စီးပွားရေးအခြေတည်များစွာရင်ဆိုင်လာရပြီးတော့လူငယ်များအတွက်အလုပ်ကိုင်အခွင့်အလမ်းများရှပလာခြင်းပဲဖြစ်ပါတယ်။ GDP စနစ်အရနိုင်ငံသားတဦးချင်းစီရဲ့တစ်နှစ်တာဝန်ငွေကတော့ $1,292 ပဲဖြစ်ပါတယ်။နံပါတ်5တာဂျစ်စတန်တာဂျစ်ကစ္စတန်နိုင်ငံဟာအာရှအလယ်ပိုင်းမှာရှိတဲ့နိုင်ငံတစ်ခုဖြစ်ပြီးတော့လူဦးရေ10,000ခန့်ရှိတဲ့နိုင်ငံတစ်နိုင်ငံပဲဖြစ်ပါတယ်။နိုးနဲ့နိုးထွက်ပစ္စည်းများအမဲသာဟင်းသီးဟင်းရွက်ခြေစားတဲ့လေယာထွက်ကုန်များအပြင်အလူမီနီယံရွှေငွေနဲ့ဟင်းသီးဟင်းရွက်စီထုတ်လုပ်ခြင်းလုပ်ငန်းများမှအဓိကရရှိလာပဲဖြစ်ပါတယ်။သို့တော်လည်းပြည်တွင်းစစ်ပွဲများကြောင့်စီးပွားရေးအခြေတည်များစွာရင်ဆိုင်နေရတဲ့နိုင်ငံတနိုင်ငံပဲဖြစ်ပါတယ်။နိုင်ငံသားတဦးချင်းစီရဲ့တနစ်တာဝန်ငွေကတော့$1,280ပဲဖြစ်ပါတယ်။နံပါတ်4ကာဂျစ်စတန်ကာဂျစ်စတန်နိုင်ငံဟာလူဦးရေ6သန်းကျော်ရှိတဲ့အာရှတိုက်လေပိုင်းကကုန်းတွင်းပိတ်နိုင်ငံတစ်နိုင်ငံပဲဖြစ်ပါတယ်။လူဦးရေ300,000ဟာအလုပ်လက်မဲ့များဖြစ်ပြီးတော့200,000ကတော့အစားစားငတ်မွတ်ခေါင်းပါမှုများနဲ့ရင်ဆိုင်နေရတဲ့နိုင်ငံပဲဖြစ်ပါတယ်။ငွေလဲဝင်ဆောင်မှုလုပ်ငန်း၊တထုတူဖော်ခြင်းလုပ်ငန်း၊အသားနဲ့ခြေထုပ်လုပ်မှုလုပ်ငန်းများမှနိုင်ငံ၏စီးပွားရေးလုပ်ငန်းများကိုအဓိကလက်ပတ်နေတဲ့နိုင်ငံပဲဖြစ်ပါတယ်။သို့သော GDP 500,000ခန့်ဟာနိုင်ငံခြားအကူအညီပေါ်မှီခိုနေရဆဲပဲဖြစ်ပါတယ်။နိုင်ငံသားတဦးချင်းစီရဲ့တစ်နှစ်တာဝန်ငွေကတော့$1,123ပဲဖြစ်ပါတယ်။နံပါတ်3ယီမန်ယီမန်နိုင်ငံဟာဆော်ဒီအာရေဗျနဲ့အိုမန်နိုင်ငံကြားမှာရှိတဲ့အာရှအလယ်ပိုင်းကနိုင်ငံတစ်ခုပဲဖြစ်ပါတယ်။စစ်ပွဲများဇတိုက်ဖြစ်ပေါ်နေခြင်းကြောင့်ငွေကြေးဖောင်းပွားမှုပို့ကုန်များရဆိုင်ထားရမှုပြည်ပမှသွင်းကုန်များကိုကန့်သတ်ထားမှုစတဲ့အားနည်းချက်များစွာရှိတဲ့နိုင်ငံတစ်နိုင်ငံပဲဖြစ်ပါတယ်။ဒါကြောင့်ယီမန်နိုင်ငံရဲ့စီးပွားရေးဟာဆိုးရွားစွာထိခိုက်လျက်ရှိပါတယ်။ဒါအပြင်ကူးစက်ရောဂါများများပြားခြင်းအလုတ်လက်မဲ့လူရေ28ရာခိုင်နှုန်းအထိတိုးလာခြင်းနဲ့အစားအသောက်ရင်းမြစ်ကန့်သတ်ချက်များစွာရှိတဲ့နိုင်ငံပဲဖြစ်ပါတယ်။လူရေတန်း30ကျော်ရှိပြီးတော့နိုင်ငံသားတဦးချင်းစီရဲ့တစ်နှစ်တာဝန်ငွေကတော့$1,096ပဲဖြစ်ပါတယ်။နံပါတ်2နဘောလူရည်တန်း30ကျော်ရှိပြီးတော့300,000ခန့်ဟာအလုတ်လက်မဲ့များဖြစ်ကြပါတယ်။ဒါအပြင်လူရည်ရဲ့25,000ခန့်ဟာဆင်းရဲမွဲတေမှုအမြင့်အောင်ရောက်ရှိနေတာပဲဖြစ်ပါတယ်။နေပေါ်နိုင်ငံရဲ့စီးပွားရေးလုပ်ငန်းဟာစိုက်ပျိုးရေးစက်မှုလုပ်ငန်းနဲ့ဝန်ဆောင်မှုလုပ်ငန်းများပေါ်မှာမူတည်နေတာပဲဖြစ်ပါတယ်။နိုင်ငံသားတဦးချင်းစီရဲ့တစ်နှစ်တာဝန်ငွေကတော့$1,050ပဲဖြစ်ပါတယ်။နံပါတ်1အာဖဂန်နစ္စတန်အာဖဂန်နစ္စတန်နိုင်ငံဟာအာရှနိုင်ငံများထဲမှာဝင်ငွေအနည်းဆုံးနိုင်ငံပဲဖြစ်ပါတယ်။နိုင်ငံရဲ့စီးပွားရေးဟာနိုင်ငံခြားငွေအထောက်ပံ့ပေါ်မှာမှီခိုနေရတဲ့နိုင်ငံပဲဖြစ်ပါတယ်။အထူးသဖြင့်စိုက်ပျိုးရေးနဲ့ကုန်သွယ်မှုလုပ်ငန်းများမှာတရုတ်နိုင်ငံပေါ်တွင်မှီခိုနေရတဲ့နိုင်ငံပဲဖြစ်ပါတယ်။နိုင်ငံရေးမတည်ငြိမ်မှုပြဿနာများမိုးခေါင်ရေရှားမှုတာလီဘန်စစ်ပွဲများနဲ့ကိုဗစ် -19 ကြောင့်စီးပွားရေးမတည်မငြိမ်ဖြစ်ပြီးတော့ငွေကြေးဖောင်းပွားမှုမြင့်တက်ခြင်းစက်မှုကုန်ထုတ်လုပ်မှုနှုန်းကျဆင်းခြင်းအလုပ်လက်မဲ့များများပြားလာခြင်းစတဲ့အခက်အခဲများစွာရင်ဆိုင်နေရတဲ့နိုင်ငံပဲဖြစ်ပါတယ်။နိုင်ငံသားတယောက်ချင်းစီရဲ့တစ်နှစ်တာဝန်ငွေကတော့$930ပဲဖြစ်ပါတယ်။ဒီနေ့မှာတော့ဂျော်လန်ပိတ်သက်ကြီးကိုအာရှတိုင်းမှအစင်းရင်းဆုံး10နိုင်ငံအကြောင်းကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါခင်ဗျာ။နောက်လာမယ့်အစီအစဉ်တွေမှာလည်းဒီထက်ကောင်းမွန်တဲ့အစီအစဉ်များကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့စောင့်မျှော်ကြည့်ရှုအားပေးကြဖို့ပြောကြားပါရစေခင်ဗျာ။ကျွန်တော်ဂျော်လန် Channel ကိုလည်း Like and Subscribe လေးပြုလုပ်ပေးသွားကြပါဦးနော်။ကြည့်ရှုအားပေးခဲ့ကြတဲ့ပိတ်သက်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။